ပရိသတ်များလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မိုးဝေကုန်းနဲ့တွဲဖက်ပြုံဆောင်ရင်အချစ်ချင်းဆုံသွားတဲ့အချိန်တိုင်းရင်ခုန်ရလုံးလို့ပြောရမယ့်စကားတော်မိသွားရတဲ့ဆိုတဲ့တရုတ်ဆောင်ချမ်းမင်းရဲ့ထွက်ရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ပရိသတ်ကြီးရှင်တရုတ်ဆောင်ချမ်းမင်းရဲ့ထုတ်ကတော့ယခုပြသနေတဲ့အမုံဇလန်တွဲထဲမှာတရုတ်ဆောင်ခင်ဝန်ဝါရဲ့ရည်စားအနေနဲ့ပါဝင်တရုတ်ဆောင်ထားတာပဲဖြစ်ပါတယ်။တရုတ်ဆောင်ချမ်းမင်းရဲ့ထုတ်ကတော့တရုတ်ဆောင်အသစ်တစ်ယောက်ဖြစ်တယ်လို့သူ့အနေနဲ့ဝါရင်တရုတ်ဆောင်အနေနဲ့တွဲဖက်တရုတ်ဆောင်ရတဲ့အချိန်တိုင်းခန်းစားရတဲ့ခန်းစားချက်တွေကိုအခုလိုပြောပြလာခဲ့တာဖြစ်ပါတယ်။ကျွန်တော်ကမိုးရီကိုရဲ့ငငယ်ကလေးကပရိသတ်ပေါ့။နေမနေကလေးကသဘောချခဲ့တာပါ။ဒီကားမှာပထမဦးဆုံးတွဲပြီးတရုတ်ဆောင်ရတော့အရန်ကိုရှင်းခုံရပါတယ်။ကျွန်တော်သူ့ကိုယ်တော်ပြောလိုက်သေးတယ်။အမမျက်လုံးလေးကအရန်လာတော့အမကိုကြည့်လိုက်လို့ရှိရင်တရုတ်ဆောင်ရမယ့်စာသားတွေပါမိသွားလေလို့တော်ပြောလိုက်သေးတယ်။လူတိုင်းသိပါတယ်။မိုးရီကိုရဲ့မျက်လုံးလေးကအရန်လာတာပါ။သူ့ကိုကျွန်တော်မြင်တာနဲ့ကျွန်တော်ကတော့စိတ်ချမ်းသာနေရော။မိုးရီကိုကအိုက်တင်လဲအရန်တော်တယ်။အသင်ပြတာလဲကောင်းပါတယ်။အသက်၁၉နှစ်ကလေးကမိုးရီကိုကိုအရန်ဆိုင်ခဲ့တာအခုလိုတွဲပြီးတရုတ်ဆောင်ရတော့ကျွန်တော်အတွက်အရန်ကံကောင်းတဲ့အခွင့်အရေးပါပရိသတ်ကြီးအနေနဲ့လည်းအများကြီးအားပေးကြပါအောင်ဆိုပြီးတရုတ်ဆောင်ချမ်းမင်းရဲ့ချုပ်ကသူ့အနေနဲ့ဝိုင်းရင်တရုတ်ဆောင်တွင်နဲ့တရုတ်ဆောင်ရတဲ့အချိန်မှာခန်းစားရတဲ့ခန်းစားချက်တချို့ကိုပြောပြလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ချမ်းမင်းရဲ့ထုတ်ကတော့တရုတ်ဆောင်အသေးတရောက်ဖြစ်တာကြောင့်ပရိသတ်တွေရင်ထဲကိုရောက်ရှိဖို့အတွက်စူးစမ်းနေသူတယောက်လည်းဖြစ်ပါတယ်ပရိသတ်ကြီးအနေနဲ့လေတရုတ်ဆောင်အသစ်လေးဖြစ်တဲ့ချမ်းမင်းရဲ့ထုတ်ကိုဆက်လက်အားပေးကြပါအောင်ရှင်